奥内陆，维亚文，维亚人马。Ice cream ချင်းတဲ့လူငယ်တွေကြားမှာရေပန်းစားခဲ့တဲ့အဆိုတော်ဇီရဲကတော့သူ့ရဲ့တကူတော်ဒေးအဗန်ကိုမျောလင့်နေကြတဲ့ပရိသတ်တွေအတွက်ဖီရိုလို့နာမည်ပေးထားတဲ့ဒေးအဗန်ကိုချပြတော့မှာဖြစ်ပါတယ်ဒေးအဗန်နဲ့သူရင်ကျက်တဲ့လူငယ်တယောက်လို့ပရိသတ်စီကိုပြန်လာမယ်လို့လည်းဇီရဲကဆိုပါတယ်ကျွန်တော်ဒီကပိုင်းပေါ့နော်။ဟိုကျမ်းမရေးအခြေအနေရပေါ့။ကျွန်တော်နှစ်လားလောက်တော့ဒီနုပညာအလုံးမလုပ်ပဲနဲ့နားနေလိုက်တယ်ပေါ့နော်။နားလိုက်ရတယ်ပေါ့။ဒါမဲ့ကျွန်တော်အဲ့ဒီမကောင်းမသိခင်အချိန်ကာလမှာတော့ကျွန်တော်ခွေတခွေပေါ့။နောက်တက်ပြီးတော့ထွက်မဲ့ခွေတခွေကျွန်တော်လှုပ်ထားပါတယ်။အဲ့ခွေလျာအခုဆိုရင် ready ဖြစ်နေပါပြီ။ကျွန်တော်ဘယ်လိုဖြတ်မလဲဆိုတော့ကျွန်တော်ဘူးလောတဲ့မှာဟိုပါပေါ့။မိတ်ဆွေပေါင်းတဲ့နဲ့တိုင်းပြည်နေရပေါ့နော်။အနေအမြင်တွေအများကြီးကျွန်တော်ဒီကြားထဲမှာဖြတ်သန်းခဲ့လိုက်ရတယ်ပေါ့နော်။ကျွန်တော်ဒီပရရှင်တွေလည်းဝင်ခဲ့ပြီးသွားပြီ။အဲ့တော့အခုချိန်မှာတော့ဇေယျဆိုတာအရင်ကအများကြီးရင်းကျက်လာတဲ့လူငယ်တယောက်အနေနဲ့ကျွန်တော်ပိတ်သက်သေးစီကိုပြန်လာမှာပါ။အဲဒါကြောင့်မလဲခွေနာမည်ကိုကျွန်တော်ဟီးရိုးဆိုပြီးတော့ပေးတာပါ။ကျွန်တော်ဟီးရိုးတယောက်အနေနဲ့ပိတ်သက်သေးစီကိုကျွန်တော်ပြန်လာခဲ့ပါမယ်။ဟုတ်